ကျွန်တော်ကသူ့မင်းသမီးဖြစ်ခင်နေကျွန်တော်ကသူ့မင်းသမီးဖြစ်လို့ပါဆိုပြီးသူ့ကိုလေအမြဲတမ်းဟင်းစပီးခဲ့တယ်လို့ရန်ကုန်ရောက်တဲ့သူနဲ့အဲ့လိုသူ့ကျွန်တော်နဲ့သာစမြေတာကျွန်တော်နဲ့အစတွေ့ခဲ့တာပေါ့နော်သူ့အဲ့လိုဆိုတော့သူကကျွန်တော်နဲ့အမြဲတမ်းစုအတူတွေ့ယူခြင်းနဲ့ဆိုတဲ့စကားကိုအမြဲတမ်းပြောခဲ့ဘူးလေပြောခဲ့ဘူးတော့အခုမှကျွန်တော်တို့ဒီဆန္ဒကိုပြတာပေါ့
ကျွန်တော်တို့ကအခုမှကျွန်တော်တို့ဒီဇာနာကိုပြတာပေါ့နော်သူလည်းအသက်50နှစ်နဲ့ကျွန်တော်လည်း59နှစ်အဲ့လိုအချိန်မှာသူကနဲ့ဆန်9နှစ်နေမှဒါဒုတိယဆုထပ်ရတဲ့ကျွန်တော်ကစက်ခွန်နှစ်နေမှဒီတက်တမမျိုးဆုရတယ်ပေါ့နော်အဲအဲ့အတွက်ကျွန်တော်ဟိုကျွန်တော်တို့ဟိုကျန်းကျန်းမာမာနဲ့လုတ်ကန်နေတဲ့အချိန်မှာအတူတူဆုရတဲ့အတွက်ကျွန်တော်အများကြီးဝမ်းသာပါတယ်ကွာချသွားပါတယ်ကျွန်တော်တို့အကယ
အတွက်ကိုကြီးကလည်းအဲဒီတော့အမှားခံလို့မရတာတို့အမှားနဲ့ရောက်နေရတာတို့ကကုတ္တကအဲအဲ့လိုပေါ့ဟိုဒါပေမဲ့အခုအချိန်မှာကျွန်တော်တို့ကနေသားကြသွားပြီအရင်တော့နေရထိုင်ရခက်တယ်အဲလွတ်လွတ်လပ်လေးခြင်းနဲ့လွတ်လွတ်လပ်သွားခြင်းနဲ့စားခြင်းနဲ့တောက်ခြင်းနဲ့အဲလိုအော်ဟီဘီပြေးခြင်းတာပေါ့အဲလိုပင်လေကန်းစက်တို့ဘောတော့မှတရအဲအဲ့လိုမျိုးတော့လုံးလို့မရတော့ပေါ့လေအဲနိုင်ငံသားကတော့လုပ်တာပေါ့အာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကပြည်သက်အားပေးမှုယနေ့အချိန်ထိရှိလို့ကျွန်တော်တို့ကဒီအမှုပြန်လမ်းပေါ်မှာအာကျွန်တော်တို့ရှောက်လန်းနိုင်တာပါအဲယနေ့အချိန်ထိမကအာဘရီပြည်သက်ကိုယခုမှအာဘရီပြည်သက်ကိုချစ်တဲ့ပြည်သက်ကိုမုန်းလေးပြည်သက်ကိုအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်